ကောဇာတက္ကရဲ့103ခုနှစ်ကဆုံလပြည့်နေ့ဖြစ်ပါတယ်။တရားအလောင်းတော်ဟာသူဇာတာသူတို့သမီးကလူအပ်တဲ့ကနာနိုးဆုံးကိုပုံပေးပြီးနေရန္ဒရာမြစ်ကမ်းရဲ့အင်းကြီးသားရတဲ့အင်ကြီးဥယျာဉ်မှာနေ့အခါတန့်စင်နေထိုင်တော်မူပြီးညနေကျမ်းမှာတော့ဘောရီပင်ကိုကြွမြန်းတော်မူလို့သုရိယမောင်စင်ရဲ့မျက်စိစုပ်ကိုလူခံတော်မူပြီးဖျားမဖြစ်သမျှငါမထတော့အံလို့အဋိဌံပြုလို့ဖြက်ဝဲဖွဲ့ခွေနေထိုင်တော်မူရာမှာယမတရားနတ်အများတို့ဟာဘုရားဘုရားရှင်ထံဥခိုက်ရောက်ရှိနေကြတဲ့အချိန်ဖြစ်ပါတယ်။အဲဒီလိုနေထိုင်တော်မူပုံကိုမြင်ရလို့ဧကံမုတ်ချဘုရားဖြစ်တော်မှာပဲလို့သိတဲ့မနတ်မင်းဟာနတ်စစ်တီတွေကိုတတ်မတော်ကြီးဖန်တီးလိုက်ပါတယ်။အဲဒီနတ်စစ်တီတတ်မတော်ကြီးဟာဆိုရင်ရှေ့က12ယူဇနာလက်ဝဲလက်ရာ12ယူဇနာစီအထက်9ယူဇနာနဲ့နောက်မှနတ်စစ်တီများဟာစัจ java လာတိုင်းကြည့်အောင်ဖြစ်ပါတယ်။နတ်စစ်တီတတ်မတော်ကြီးကိုလက်နဲ့မျိုးစုံကိုင်းဆောင်စေပြီးမနတ်ကိုယ်တိုင်ကတောင်လောက်ကြီးတဲ့ဂိရိမေခလာစင်ကြီးကိုစီးလို့သူ့ကိုယ်မှလည်းလက်ယုံပေါင်း1000ဖန်ဆင်းပြီးလက်နဲ့မျိုးစုံကင်ထားပါတယ်။မနတ်စစ်တီတွေရဲ့ကြွေးကြော်သံကြီးများဟာဆိုရင်ဟေးလာရတော့သိတတ်တာကိုဖမ်းရတော့သိတတ်တာကိုပြစ်ပြတ်နိုင်ကြကြပါလားမလီမောကဟောဖို့ပြစ်ကြသိတတ်တာကိုမကြောက်ကြလေတိုက်ကြအဲဒီလိုကြွေးကြော်သံတွေဟာယူဇနာ1000ကတောင်ကြားရပါတယ်။တရားမင်းတောင်ဖိမ့်မိန်တုံအောင်ကြောက်လန့်ပြီးထွက်ပြေးသွားခဲ့ရပါတယ်။ဘုရားဖရာရဲ့သာသနာပြုလုပ်ငန်းမအောင်မြင်အောင်တိုက်ခိုက်ကြပေမဲ့မဟာဂယုဏတော်ရှင်မြတ်ဘုရားကတော့တပါးတဲ့နဲ့မတုံ့လှုပ်ပဲမေတ္တာတရားကိုသာပွားများပြီးနေတဲ့အခါမှာမနတ်ရဲ့စစ်လက်နဲ့တွေဟာအရာမရောက်ပဲရှိနေပါတော့တယ်။မြတ်ဘုရားကမိမိရဲ့ကုသိုလ်ပါရမီကိုသာအကာအကွယ်ပြုလို့မနတ်ကိုခုလိုညွှတ်ဆိုပါတယ်။မနတ်ငါသည်ဝိနည်းတတ္တဝါအပေါင်းတို့ကိုအိုနာတေဘေးစိုးကြီးတို့မှကဲတင်မည်။ဤသို့ကဲတင်နိုင်အောင်တပ္ပိညုတဉာဏ်ကိုရောက်အောင်လုပ်ခြင်းဖြစ်သည်။ငါပါရမီကိုဖြိုမရပါ။ငါပါရမီကုသိုလ်တို့ကိုတင်မယုံလျင်သက်တည်ပြုမည်ဆိုပြီး2,400,000အထုရှိတဲ့မဟာပထဝီမြေကြီးကိုသက်သေပြုလိုက်ပါတယ်။အဲဒီအခါမှာမဟာပထဝီမြေကြီးဟာအိုးရင်းဆက်ကဲ့သို့တွတ်တွက်ခါလာပြီးပြင်းထန်ဆူးရှာတဲ့အတန်ကြီးတွေမြည်ဟီးလာပြီးတော့စัจ java လာတစ်ခုလုံးပဲ့ရင်ရိုက်ခတ်သွားပါတော့တယ်ရှင်။ဒီအခါမှာမနတ်နဲ့တကွစစ်တီတွေအားလုံးထွက်ပြေးကြလို့ဘုရားဘုရားရှင်ရဲ့မဟာဂရုဏာတော်နဲ့မနတ်ကိုအောင်ပွဲဆင်နိုင်ခြင်းဖြစ်ပါတော့တယ်ရှင်။